Quoi, monsieur? Oh là là. Attends quoi. Tu veux bien y'a ta. Tu m'as payé ta à toi là ma mère. Ok, ciao Bobby. Sang chi yu lao, no? Lan hong la. Okay, alo mai ming la ba. Di ni ga do Shunburi yu toa mai ba no. Shunburi ma shi de tengai jin si go toa lai yin ne di mandada ba no.မန္တလေးရှိတဲ့ဖရာကိုတော့မှာပဲဖြစ်ပါတယ်။မနေ့ကကျွန်တော်အစောထသွားဖို့ပဲပေါ့နော်။ဒါပေမဲ့မိုးတွေရွာတော့မသွားရဘူးနော်။အခုမိုးတိမ်မှပဲကျွန်တော်သွားရမှာဖြစ်ပါတယ်။ Okay ပါ။ကျွန်တော်အကွာအဝေးကတော့ကီလိုမီတာ100ကျော်ပေါ့နော်။100ကျော်နှစ်နာရီကျော်ကျော်လောက်တော့ကျွန်တော်မောင်းရမယ်ပေါ့နော်။မိုးရီကတော့ဒီအတိုင်းပဲပေါ့နော်ကီးသွားလာလို့တော့အသိမကောင်းပေါ့နော်အခုလိုမျိုးမိုးတွေရွာလေးရှိတာကြောင့်စံပြေမှုတွေတော့ရှိတယ်ပေါ့နော်ဒါပဲလေကိုကသွားနေတာဆိုတော့စံပြေအောင်တော့သွားပါပေါ့နော要么就要不能他们的澳门不要他的戏了不能的也不能他的天比较的欧洲也蛮好拉比较新的不能就不你也不玩你的那边去的不能然后小姐长没有来的去吧ကောင်းပါလေမိုးအောင်အောင်လေးနေပါတော့နေမပူတဲ့ခါကျတော့အေးအေးလေးနဲ့မောင်းရဖြစ်ပါလေရှင်မရီဘက်ကိုလည်းဒီခါမှတော့မသွားဘူးပေါ့နော်ဆိုင်ကနေပေါ့နော်ဒီကားနဲ့တော့ရောက်ဘူးတယ်ဆိုင်ကနေကတော့ဒီခါမှမသွားဘူးနော်ဒီမှာမြေပုံပဲအားကိုးပြီးတော့ကိုယ်ကမျက်ကိုပဲအားကိုးပြီးသွားပါတော့နော်ရှိမှာတော့ခီးသွားဘင်းကြီးတွေနဲ့ပါနော်ဘင်းကြီးရှယ်ပဲဒီကောင်ကလုံးဝမိုက်ပဲအော်ဖွင့်နေပါနော် GS တွေ BMW တွေပါနော麦地了呢，写呗。这西南段路也蛮高的了。
ကားတွေနည်းနည်းကျတယ်ပေါ့နော်မြို့တယ်ဖြစ်လို့တို့တွဲကားကြီး3-4စီးသွားနေဆိုရင်တိတ်သွားလို့မရပါဘူးနော်ဒီမှာကျွန်တော်ရက်ကားတွေရှိတယ်ဆိုတော့ဆိုင်လေးကူမခင်းနေပါနော်။နေမျိုးလေးကိုရောက်သွားပါတယ်။ရွှေဆိုင်လေရှင်နေကောင်းနေရပါတော့အရင်မရွာပေမဲ့အဲ့လိုမျိုးပါတော့ဟိုဖွာဖွာလေးတွေကတော့ရှောက်ကြနေပါတော့တော့မရွာပဲကျေစုတင်ရမှာပါတော့ဟိုရွာပြီဆိုတော့ရှင်သွားရလာရစမပြေဘူးပါတော့လမ်းမတိတော့မီးပွိုင်းရှိမှန်းသိမရှိမှန်းသိဆိုတော့နည်းနည်းကြည့်တင်ရအဲ့တော့တောင်တန်းနေနေမြူတွေပေါ့နော်လောဟကိုမိုက်တယ်ပေါ့နော်အာဒီလိုမျိုးမြင်ကွင်းနေမမြင်ရလည်းရမ်းကိုကြာခဲ့ပေါ့နော်တောင်တွေကတော့မြူတွေနဲ့ပေါ့နော်ဟိုဟိုဆိုင်ပြီးတော့ရမ်းမိုက်ပါတယ်တောင်တန်းနေနဲ့ဘေးမှာတစ်တော့တစ်ပင်နေနဲ့လုံးဝကိုစိတ်ဆူပြီးတော့ဘောနော်ဒီလမ်းကိုမြင်တော့ဘောနော်ကျွန်တော်ဒီမှာဒီကအမြန်လမ်းကြီးဘောနော်အမြန်လမ်းကြီးကိုအဲတတိယဘောနော်အမြန်လမ်းနဲ့တူတယ်လို့ခံစားရဘောနော်ဒီတောင်ကောင်းနေကြမှာအတဆင်းနေမြင်နေတယ်ဘောနော်ဒါဒီဥရုကတော့ဒီလိုမျိုးပါဒီကောင်ကတော့ကားဆက်ယုံကြီးပေါ့နော် MG ပေါ့နော် MG ကားဆက်ယုံကြီးမှာဒီဘေးကကိုယ့်လိုမြင်အောင်ဖြစ်နော်အကိုရမရှိဘူးဟုတ်လို့တော့ကွာ
ဒီဝဲပြန်ရောက်တာဒီဝဲပြန်ရောက်တာဒီမှာပိတ်ထားတော့လို့မမြင်ဒီတိုင်းပဲတော့မှာပဲရအောင်တိုင်းပဲတော့ပေါင်းမိရဆူဆွဲတယ်7 but Okay, chào bà vì sao chịu đâu nó đây